မြန်မာများစကားပြောရင်မင်္ဂလာရှိရှိပြောပါတယ်အလင်္ကာရနှစ်သက်ဖွယ်ဖြစ်အောင်တားစာပေးပြောတဲ့လူမျိုးပါတဲ့တရားလင်္ကာရတရားစည်းကမ်းနဲ့ပြောတယ်တဲ့အထလင်္ကာရအနက်ဒိဗ္ဗေအားဖြင့်တားစာဆင်ပြီးပြောတယ်တဲ့ဝဆနာလင်္ကာရစကားတန်စာနဲ့ပြောတယ်ကျွန်တော်တို့လူမျိုးပါတဲ့သောတာလင်္ကာရတပ္ပတနာအကြည်တက်နားချမ်းသာအောင်ပြောတဲ့လူမျိုးပါတဲ့သူဘာတိတဝါစာကောင်းမွန်စွာပြောတယ်တဲ့သစ္စာဝါစာမှန်တာကိုပြောတယ်တဲ့ဘယ်တရားလွဲလို့ပိယဝါစာချစ်ဝယ်ရှိအောင်ပြောတယ်တဲ့ဓမ္မဝါစာတရားနဲ့ရှင်ပြီးပြောတယ်တဲ့အထတမပဏိတိစမိမိကိုယ်ကိုကံသုံးပါးဖြင့်စင်ကြအောင်နေတဲ့လူမျိုးတဲ့အနဝိစာနိကမ္မာနိအပြစ်ကင်းသောအမှုကိုကြင်ကြံတဲ့လူမျိုးတဲ့ဝိနရောစသူသိခီတော့ကိုယ်စိတ်နှလုံးရင်ကျင်းအောင်ဆုံးမတော့ကျင့်ဝတ်ကိုတင်ယူတဲ့လူမျိုးတဲ့အမှန်တန်ထက်တန်းကြတဲ့လူမျိုးဆိုတာမမေ့သေးခြင်းပါတရားတိလသုဒ္ဓစာကပညာဟိရိဩတ္တပသူတော်ဥစ္စာ9ပါးမှာနောက်ဆုံး2ပါးဖြစ်တဲ့ဟိရိနဲ့ဩတ္တပမကောင်းမှု၌ရှက်ခြင်းမကောင်းမှု၌ကြောက်ခြင်းမကောင်းမှုကိုရှက်တဲ့လူမျိုးပါတဲ့မကောင်းမှုလုပ်ရမှာကြောက်တဲ့လူမျိုးလောကပါဒတရားဟာဒီ2ပါးပဲလို့ကျွန်တော်ထင်တယ်မကောင်းမှုလုပ်ရမှာမကြောက်တော့ဘူးဆိုရင်မကောင်းမှုလုပ်ရမှာမရှက်ကြတော့ဘူးဆိုရင်အဲ့ဒီလူမျိုးပျက်စီးဖို့ပဲရှိတယ်တဲ့လောကပြတ်တယ်တို့တော့ကျွန်တော်တို့ဟာမကောင်းမှုကိုရှက်တဲ့လူမျိုးပါတဲ့မကောင်းမှုကိုကြောက်တဲ့လူမျိုးပါကျွန်တော်တို့မြန်မာလို့ပြောရင်3မျိုးပဲရှိတယ်လို့ဆရာစောကြီးကပြောဘူးတယ်မြန်မာမဟာဂီတတွေကြည့်တဲ့အခါ3မျိုးပဲတွေ့ရတယ်တဲ့မဟာဂီတပုတ်ပေါင်း1000လောက်ရှိတယ်မြန်မာတွေရဲ့နှလုံးသားကိုဒီမဟာဂီတသချင်းတွေထဲမှာရှာလို့ရပါတယ်အင်မတန်စနစ်ကြီးတဲ့လူမျိုးကျွန်တော်တို့ဘိုးဘွားမိဘများစနစ်တွေထားခဲ့တယ်ဒါကိုသိစေချင်ပါတယ်အထူးသဖြင့်ကြွားလာကြတဲ့လူငယ်တွေကိုပြောချင်တာပါတဲ့ကျွန်တော်တို့မန္တလေးအနှစ်150ပြည့်ခဲ့ပြီတဲ့တိုင်းကုံမင်းကုံစိုးကုံကိုလည်းချစ်ကြတယ်နှစ်150ပြည့်ခဲ့တာဗရေတတိစနစ်ကိုပြန်လဲတန်းတနေတာမဟုတ်ဘူးအင်္ဂလိပ်ကဖမ်းသွားတဲ့တီဘောအရှင်နဲ့အရှင်နားမတော်ကြီးစုဖျားလက်ကိုလွန်းနေကြတယ်မဟုတ်ဘူးတဲ့ဘာလို့လွန်းတာလဲတဲ့ကျွန်တော်တို့ဟာအတိတ်ရှိတဲ့လူမျိုးပါသမိုင်းရှိတဲ့လူမျိုးအဖြစ်အတိတ်ကိုလွန်းကြတာတဲ့ဗုဒ္ဓေလောင်းမှုမျိုးနှံတီထောင်မင်းမြနောင်ကုန်းမောင်ညွန်နေညွန့်သွေးဒီပါမြေပေါ်ကြော်လန့်ကြီးမန္တလေးကိုဖွဲ့တယ်အများကြီးပဲအပုတ်40လောက်ရှိမဟာဂီတမှာ